ဒီကရှင်းစောတော့ငါဒုတိယပိုင်းလိုက်ကကျွန်တော်ပြောနေရင်ねဒီကီဒီဒီခရစ်မတ်ပွဲကိုသွားဖို့အတွက်အချိန်ကြာပြီဖြစ်တဲ့အတွက်ဝလန်းလည်းထွက်ပစ်တွေပြိမှဖြစ်တဲ့အတွက်အဲ့တော့နောက်ဆုံးလိုက်ကိုရက်လိုက်ရပါတယ်ဒါကြောင့်အခုလမ်းမှာအခုတနအိုင်ခွဲလောက်ကောင်းမောင်းလာရတယ်အခုမှရောက်တာဒီနေ့ကဒီနောက်ဆုံးစာဈေးပွဲဈေးဒီနေ့စပြီးပိတ်ရပေါ့နော်စနေနေ့ဆိုတော့ဒီလန်ဒန်မြို့ရဲ
ကျွန်တော်တို့ရဲ့တော်လိုင်းရင်းကြီးကိုမောင်းနှမတွေပါပဲသူတို့အတင်းနေတာဒီပြားသိခင်ကိုချီးမွမ်းတဲ့ခရစ်စမတ်ကန်နာလေးလောက်တာကိုရောက်နေတာပါအဲ့တော့ချက်ချင်းလိုက်ကိုရက်လိုက်ရတာဒီတော့ပါဒါမေးသည်ပေါ်စီပေါ်စီပြောထားတာလေးတော့ပါပါသေးတယ်အလုံးမင်္ဂလာပါအဲ့တော့ဒါကြောင့်နေ့လေကလိုက်ကိုချက်ချင်းရက်လိုက်ရတာဆိုတော့ဒီနေ့ဆိုတော့ဒါပိတ်ရဆိုတော့လမ်းမှာခင်းတဲ့အချိန်မှာပဲမေးသည်
အဲ့တော့ကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ရဲ့ live ဆိုတာကျွန်တော်ရဲ့ဒါ biography ဖြစ်တဲ့အတွက်နောက်ဆုံးဒါကျွန်တော်သွားနေတဲ့ခီးစဉ်တွေကိုဒါပြောဆိုတာပါအဲ့တော့ဒီအတွက်အားလုံးကိုလည်းဒါမေတ္တာရက်ခံပါတယ်ဆိုတော့ live ကိုကျွန်တော်ရုပ်ချကြလိုက်တာပါအဲ့ဆိုတော့ bossy bossy ကပြောနေပြီအားလုံးမင်္ဂလာပါသူပြောတဲ့အတိုင်းလည်းမှန်ပါတယ်လမ်းမှာ perfect တွေကပိတ်နေတာပါတော့ဒီအရှိလန်တန်းကနေအနောက်လန်တန်းကို16မိုင်ခရီးက2နာရီတော့မောင်းလိုက်ရတယ်တော့သူတို့အခမ်းအနားတွေစနေပါပြီကျွန်တော်အခုထွက်လာပြီးတော့ခဏလာပြောတာပါအဲ့တော့အားလုံးမင်္ဂလာပါကျွန်တော်နေ့လည်ပြောတဲ့အတိုင်းပါပဲဟိုခရစ်စမတ်ရာသီဖြစ်တဲ့အတွက်အားလုံးမယ်ရီခရစ်စမတ်ပါကျွန်တော်ပြောသလိုကျွန်တော်အများအားပြောနေတဲ့စကားတစ်ခုရှိပါတယ်ကိုမိသားစုမှာတော့ဒီမိုကရေစီမရှိဘဲနဲ့ဒီမိုကရေစီလူပေါင်းကိုတိဆောက်ဖို့ဆိုတာအလွန်အမတန်ခက်ပါတယ်အဲ့တော့ကျွန်တော်တို့တွေဟာဒီမိုကရေစီလူပေါင်းကိုတိဆောက်ဖို့အတွက်ဒီမိုကရေစီရင်ကျေးမှုတွေဖြစ်တဲ့အတွက်တခြားဘာသာဝင်တွေရဲ့အခမ်းအနားတွေကိုလေ့စားရပါတယ်သွားရောက်ပြီးတော့ချီးမြှင့်ပေးကြရပါတယ်အချင်းချင်းအပြားလမ်းကူညီကြရပါတယ်ရိုင်းပင်ကြရပါတယ်ဒါကြောင့်ဒီကျွန်တော်တို့ UK ရောက်ကျွန်တော်တို့ KNG ကိုမောင်နှမများဒေါ်လာယင်ကြီးကိုမောင်နှမများရဲ့ပွဲကိုလည်းကျွန်တော်တို့ကလက်တက်ကြတာပါကျွန်တော်တို့ပဲအဲ့ဒါညီကိုနေအများကြီးခံနာလာကြပါတယ်ဒုနည်းလေးကောင်းမယ်ကျွန်တော်တို့ဒီနိုင်ငံမှာရှိတဲ့ KNG ကိုတွေဒေါ်လာယင်ကြီးကိုမောင်နှမဒေါ်လာယင် EAO တွေ EAE တွေပေါ့သူပဲ KNG ချင်းကချင်ရှမ်းအောင်ဘလောင်ရကိုင်ဘအလုံးပေါ့ခရီးရန်ကြီးကိုမောင်နှမများအားလုံးကိုလည်းဘုရားသခင်ကောင်းချီးပေးပါစေပေါ့နော်ဆုတောင်းပေးပါတယ်အဲ့တော့ဒီကျွန်တော်တို့ငြိမ်းချမ်းတဲ့ကာလကြီးမှာတော့ကျွန်တော်တို့ဒီဒီမိုခရစ်စမတ်တွေကျွန်တော်တို့ကျင်းပကြမှာပါဒီရန်ကုန်မြို့ရဲ့ဒီစိန့်ပေါ်လူချာချီးဒီမှာဈေးရောင်းပွဲတွေနဲ့စစ်စီကားကကျွန်တော်တို့ကျင်းပနိုင်တဲ့နေ့ကိုလည်းပြန်လည်ရောက်ရှိမှာပါအဲ့တော့အားလုံးမင်္ဂလာပါအားလုံးကတော့ဒီဒေါ်လာယေဆိုတာအားလုံးသိတဲ့အတိုင်းပဲခီးချမ်းရှိကြီးကိုတည်ဆောက်နေကြရတာပါအဲ့တော့ဒီဖျားသခင်ရဲ့ဒါဒီခရစ်စမတ်နေ့တော့ဒီအခမ်းအနားတစ်ခုမှာ
စဉ်းစားမိတာလေးတခုကိုတင်ပြပေးခြင်းပါလေကျွန်တော်တို့စကိုင်းမှာစကိုင်းအုတ်ချဆိုင်ရာအုတ်ချရေးဖွဲတခုပေါ့ဖွဲပြီးတော့ဒီဒေသဆိုင်ရာခေါင်းဆောင်တွေကိုနေရာတခုပေးလိုက်ရင်အဆင်မပြေသွားဘူးလားပေါ့နော်အဲ့တော့အန်ယူဂျီကလူကြီးများအနေနဲ့စကိုင်းဖိုရမ်တို့ကိုပြန်ပို့နေကြတော့ကိုစကိုင်းမှာပေါ့နော်ဒီနေ့ဒေသတခုအနေနဲ့ခေါင်းဆောင်တနေရာကိုတောင်းဝန်တခုပေးလို့ရမရပါတော့အဲ့ဒါဆိုရင်ကျွန်တော်တို့တော်တော်လေးကိုပြေလည်သွားမှာပါနိုင်ငံရေးဆိုတာအပေးယူလို့တာပါနိုင်ငံရေးဆိုတာညှိနှိုင်းတာပါเนาะအပေးယူလို့ကြရပါတယ်မနေ့ကကျွန်တော်ထောက်ပြသလိုအမေရိကန်ကဗီဒိုသုံးရင်ဘာမှလုပ်မရတာဖြစ်တဲ့အတွက်သူတို့အပေးယူလို့ရပါတယ်ကုလသမဂ္ဂလုံခြုံရေးကောင်စီမှာအဲ့တော့အန်ယူဂျီအစိုးရအနေနဲ့စကိုင်းမှာဒီသက်ဆိုင်ရာဒေသဆိုင်ရာအုပ်ချုပ်ရေးပေါ့နော်စည်ရေးဆိုင်ရာဒီမှာဒီသက်ဆိုင်ရာဒီဒေသဆိုင်ရာခေါင်းဆောင်တွေဖြစ်တဲ့နော်သူစကိုင်းပြည်သူတွေကလည်းထောက်ခံတယ်ပြီးတော့ဒီစကိုင်းမှာရှိတဲ့လက်နက်ကိုင်တွေကလည်းသူကိုထောက်ခံတာရှိတာဖြစ်တဲ့အတွက်သူလည်းသူအတိုက်တာနဲ့သူစူးစိနိုင်တဲ့တော်လိုင်းရေးတမဖြစ်တဲ့အတွက်သူကိုဒီနေရာတစ်ခုဖန်တီးပေးလိုက်ရင်တော့တာဝန်တစ်ခုပေးလိုက်ရင်အဆင်ပြေသွားမှာပါအဲ့ဒါဆိုရင်သူကအန်ယူဂျီကိုပုတ်ခတ်နေတာမဟုတ်တော့ပဲအန်ယူဂျီမှာလည်းတာဝန်ရှိသူတယောက်ဖြစ်သွားရင်သူကိုယ်တိုင်ကအန်ယူဂျီကိုကာကွယ်တဲ့လူတယောက်ဖြစ်သွားမှာပါအဲ့တော့အဲ့ဒါကိုအန်ယူဂျီကလူကြီးများကသေချာစဉ်းစားဖို့လိုအပ်ပါတယ်ဥမာဟိုစည်ရေးဆိုင်ရာဒါ KIO ကဦးဆောင်နေဆိုရင်လေKIO လက်ထောက်တယောက်အနေနဲ့သူ့ကိုနေရာတစ်ခုပေးလိုက်ရင်သူနဲ့သူ့ကို KIO ကနေပြီးတော့တောက်လျှောက် KIA ကနေပြီးတော့တောက်လျှောက်ထိန်းသိမ်းထားလိုက်ဒီဒီအုပ်ချုပ်ထားလိုက်ရင်အားလုံးထွက်တာအဆင်ပြေမယ်ဝင်းဝင်း situation တစ်ခုကိုရရှိနိုင်ပါတယ်အဲ့တော့အန်ယူဂျီကလူကြီးမင်းများအနေနဲ့ဘိုနဂါနဲ့ဘိုနဂါရဲ့ဒီတပ်ကိုပေါ့နော်ဘိုနဂါရဲ့နိုင်ငံရေးဆိုင်ရာစကိုင်းဖိုရမ်ကိုပေါ့ထိုက်တင်နေနေရာတခုဖန်တီးပေးဖို့လိုအပ်ပါတယ်ကျွန်တော်တော်လိုင်းကြီးကိုရှေ့ရှုပြီးတော့လှုပ်ဆောင်ပေးနိုင်လို့လှုပ်ဆောင်ပေးလိုက်ရရင်အလွန်အမတန်ကောင်းတယ်ဒီစီလုံးညို့ဘတ်တခုကိုဖန်တီးပေးနိုင်ပါပါအဲ့ဒါကိုညနေကကျွန်တော်ပြောဖို့ရှိပါတယ်ဒါပေမဲ့အခုလိုပေါ့ဒီသွားဖို့အတွက်အချိန်ကလောနေပြီဖြစ်တယ်ဒီမှာအခမ်းအနား3နိုင်စာမှာအဲကတနိုင်ကွယ်2နိုင်ထိုးတော့မထွက်ရသေးဘူးဆိုရင်လမ်းမှာနောက်ကျမှာဆိုတဲ့အတွက်ဒါချက်ချင်းမဲ့တာကျွန်တော်တို့ like ကိုရလိုက်ရပါတယ်ပြောချင်တာကဒါဒီအဲ့ဒါလေးကိုစဉ်းစားပြီးလို့ရမရပါတော့ဆိုလိုချင်တာကဒီတော်လိုင်းညီကိုမောင်နှမအချင်းချင်းဒီအာနာကိုခွဲဝေယူတဲ့ဖက်ဒရယ်ရဲ့အနှစ်သာရကိုလည်းပေါ်ဆောင်ပြီးသားဖြစ်သွားမှာပါဝင်းဝင်း situation လည်းဖြစ်သွားမယ်ပြီးတော့ဘိုနဂါဟာကိုလူဖြစ်အောင်ကိုလှုပ်ထားလိုက်နေရာပေးထားရင်သူ့ကိုလည်းကောင်းဆောင်ခိုင်းထားရင်သူကအန်ယူဂျီကိုကာကွယ်ပြီးပြောဆိုပေးလိမ့်မယ်ပိုပြီးစည်းလုံးဝင်ညုံမှုရှိမယ်ပြည်သူတွေအားလုံးသဘောထားကွဲတာတွေပပျောက်သွားမယ်အဆင်ပြေသွားမှာပါအဲ့တော့စီးရေးဆိုင်ရာဖြစ်တဲ့အတွက်ဘုန်းနဂါကို KIA ရဲ့ဥဆောင်မှုအောက်မှာရှိတဲ့နေရာတစ်ခုပေါ့စစ်ဒေသဆိုင်ရာစစ်ဒေသမှုပဲဖြစ်ဖြစ်လက်ထောက်ပဲဖြစ်ဖြစ်ပေါ့နော်တစ်ခုခုပေါ့ဖန်တီးပေးလိုက်ဖို့ကောင်းတယ်အခုမညနေရပဲကြည်လေမဟေသီကပေါ့စီပေါ့စီပြောတော့နောက်ဆုံးကျွန်တော်ကအလိုလိုက်ရတာပဲလေသူတော့ကျွန်တော်ကသူတယောက်တည်းသွားတော့မယ်လိုက်မပို့ရင်နေတော့ဆိုတော့အဲ့တော့ကျွန်တော်လက်ချင်းလိုက်ပို့ရတာပဲအပေးယူပဲဒါနိုင်ငံရေးဆိုတာအပေးယူပဲမိသားစုမှလည်းအပေးယူရှိတာပဲအဲ့တော့ဘုန်းကကူဘောနော်တော်လိုင်းကြီးတမားတရားအနေနဲ့အားလုံးကလက်ခံကြတယ်ဆရာနာရှင်ကိုတကယ်တိုက်နေတဲ့လူ
ဖြစ်တယ်ဆိုရင်အန်ယူဂျီကလည်းဘုံငကားကိုလက်ခံတယ်ဆိုရင်ဒါတော့ဒါလက်ခံဖို့တော့လိုအပ်တာပေါ့နော်တောက်ကြောက်ရဆိုရင်စစ်ဆေးတာပါညာတော့လောက်ရမှာပေါ့အဲ့ဒါလေးအားလုံးသိကြပြီးအုံနာရှစ်ပေးဖို့လိုအပ်နေပြီဘုံငကားကိုစကိုင်းမှာနေရာတစ်ခုပေးပြီးအုံနာရှစ်ပေးပြီးလှုပ်ပေးလိုက်ကြပါအန်ယူဂျီကိုကျွန်တော်ဆိုင်ဝင်းကယူသားယူစီစွာနဲ့မေတ္တာရက်ခံပါတယ်ဘုနကားကိုနေရာတစ်ခုပေးဖို့အချိန်ကြာပါပြီပြီးတော့စကိုင်းဖက်ဒရယ်လေးအဆင်ပြေသွားမှာအဲ့တော့ကျွန်တော်တို့တနိုင်ငံလုံးအတိုင်းတာနဲ့မျက်စိရှင်းရှင်းထားပြီးတော့နော်မျက်စိကြဲကြဲဖွင့်ပြီးတော့လှုပ်ရှားတယ်အများကြီးဖြစ်တာဖြစ်တဲ့အတွက်အတံမဲများထွက်တဲ့လူကဒီနုမများဆိုရတယ်လေနုမများဆိုပြီးငိုတဲ့ကလေးကနုမများဆိုရတဲ့အတိုင်းပဲပေါ့နော်သူကဘုဒ္ဓကားကိုနေရာတစ်ခုဖန်တီးပေးပြီးကောင်းဆောင်နေရာတစ်ခုမှာခံပေးတာဖို့လိုအပ်ပြီးဘုဒ္ဓကားလည်းအဲ့ဒါကိုလက်ခံဖို့လိုအပ်ပါတယ်ဒေသဆိုင်ရာကောင်းဆောင်တစ်ခုအနေနဲ့အန်ယူဂျီကအောင်ပေးဖို့လိုအပ်နေပြီအဲ့ဒါဆိုရင်ဘုန်းကားကသူ့ရဲ့တပ်ဖွဲ့တွေနဲ့သူ့ရဲ့နိုင်ငံရေးသမားတွေကိုသူ့ဟာသူစကိုင်းဒေသအတွက်သူလှုပ်ရှားရှိတာလှုပ်ကြမှာပေါ့အဲ့တော့ဟိုပြည်သူဆန္ဒကိုလည်းကျွန်တော်တို့ကလေ့စားဖို့လိုတယ်လीဘုန်းကားကိုထောက်ခံနေလဲပြည်သူတွေလည်းရှိသလိုပေါ့နော်အဲ့တော့အကျဲအကျဲမငိမ့်ပွေမဖြစ်ရလေအောင်အန်ယူဂျီအနေနဲ့လေးလေးနဲ့နဲ့စဉ်းစားဖို့ချိန်ကြပြီဘုနာဟာကားကိုမဟာမိတ်ပုံစံမဟုတ်ဘဲနဲ့နေရာတစ်ခုပေးဖို့လိုအပ်နေပြီအဲ့တော့ကျန်တဲ့အပိုင်းဟာပေါ့နော်ဒါပုံကူရေးဆိုင်ရတာ background check လုပ်တာပေါ့နော်တောက်ကြောင်ရစွေနေစစ်ဆေးတာကတော့လောက်ရမှာပေါ့နော်သူအုံနာရှင်းတဲ့နေရာတစ်ခုပေးမှဖြစ်တဲ့အတွက်ဟောအဲ့တော့အဲ့ဓာရီအားလုံးလိုချာလုပ်ပြီးသွားရင်စီစဉ်ဆောင်ရွက်ပေးဖို့လိုအပ်ပါပြီ။ဖြစ်ချင်တာကစီဖြစ်တဲ့အတွက်ဒီဒေသဆိုင်ရာစီကောင်းဆောင်တွေအဖြစ်ဒီ KIA ရဲ့ဦးဆောင်မှုအောက်မှာဘုန်းတကားကိုနေရာပေးလိုက်ပါ။သူ့ရဲ့နိုင်ငံရေးဆိုင်ရာအဖွဲ့အစည်းတွေအရဒီစကိုင်းဒေသဒီစကိုင်းဒေသအတွက်လည်းသူကနေရာတစ်ခုပေးရမှာပါ။ပဲနေရာကိုတိုက်နေလို့လဲလို့ပြောရင်တော့ခေါင်းဆောင်ဆိုတာအောက်မှာစစ်မတိုက်ပါဘူးเนาะအဲ့တော့အဲ့ဒါကြီးကျွန်တော်တို့ကပ်ပြီးတော့မပြောကြပါနဲ့အဲ့လိုမျိုးပြောလို့ကျွန်တော်တို့အဆင်မပြေပါဘူးเนาะအဓိကကျွန်တော်တို့ကြည့်ရမှာသူ့ကိုထောက်ခံနေတဲ့ပြည်သူတွေကိုကြည့်ရမှာလေအဲ့တော့ကိုတော်လိုင်းဘက်ကလူတယောက်ကိုကိုထဲမှာပဲရှိနေဖို့အတွက်ကျွန်တော်တို့ကဆွေးစီထားမှာပြောချင်တာကဆွဲစားတာအဲ့တော့အန်ယူဂျီအနေနဲ့နေရာတစ်ခုကိုတာဝန်ပေးဖို့ကျွန်တော်ကတော့အနုညံပြတ်တရားခံတောင်းဆိုပါတယ်လိုအပ်တဲ့စစ်ဆေးမှုတွေတော့လောက်ရမှာပေါ့ဘုန်းကားကလည်းဒါကိုပူပေါင်းဆောင်ရွက်ဖို့လိုတာပေါ့နော်ဟိုတော်လည်းကြီးမှာအမှန်တကယ်ရန်သူကိုတိုက်နေတဲ့လူချင်းချင်းကတော့မပူပေါင်းစရာဘာမှမရှိပါဘူးเนาะအဲ့တော့မဟာမိတ်ပုံစံနဲ့မဟုတ်ပဲねဒီကိုယ့်ရဲ့အဝင်ဝိုင်းထဲမှာဘုနေရာတစ်ခုပေးဖို့လိုအပ်ပြီသူဒီပြေစကိုင်းဒေတာဆိုင်ရပေါ့အဲ့တော့ဖက်ဒရယ်အဆင့်လဲပေးရမလို့သေးပါဘူးเนาะအဲ့တော့နေရာတစ်ခုဗန်ဒီပေးပါဒါပေမဲ့ထိုက်သင့်တဲ့နေရာတစ်ခုတော့ပေးရမှာပေါ့เนาะဟိုကြောင်ထိုးတဲ့နေရာတော့ပေးရမှာလေเนาะအဲ့တော့အဲ့ဒါကကျွန်တော်တို့တော်လိုင်းရေးတဲ့အကောင်းဆုံးထောက်ထပ်ပေါတူဖြစ်ပြီးတော့ကျွန်တော်တို့အချင်းချင်းကျွန်တော်တို့အချင်းချင်းပေါ့နော်ဘလောက်ထိစီလုံးညီညွတ်တယ်ဆိုတာကိုတခြားအဖွဲ့အစည်းတွေကိုတိုင်းပြည်မှာရှိတဲ့တခြား unit တွေကိုပါကျွန်တော်တို့ကဒါစံပြလုပ်ရတဲ့ပုံစံဖြစ်အောင်လုပ်ရမှာပါကျွန်တော်တို့က federal ကိုသွားကျင်တာလीအဲ့တော့ federal မှာကျွန်တော်တို့ကသွားကျင်တာလीဖက်ဒရယ်ကိုသွားကျင်တာဖြစ်တဲ့အတွက်ကျွန်တော်တို့က
ဖက်ဒရယ်ပုံစံနဲ့ပဲစဉ်းစားရပါလိမ့်မယ်နော်ဒီမိုကရေစီကိုသွားတာဖြစ်တဲ့အတွက်ဒီမိုကရေစီပုံစံနဲ့ပဲသွားရပါလိမ့်မယ်အဲ့တော့တခြားတစ်ခုကတခြားလူကသူ့လောက်တက်မပြောဘူးလေအဲ့တော့မသေးချာမရေရာပဲနဲ့မဆွဆွဲကြစီခြင်းမဟုတ်ဘူးနော်အဲ့ဒီညီကိုပြောချင်ပါတယ်နော်ဒါကစီလုံးညညမှုကိုပြိုကွဲစေနိုင်သောအပုတ်ချမှုတစ်ခုဖြစ်သွားမှာပါเนาะအဲ့ဒီညီကိုအဲ့ဒီရဲ့ဒီကွန်မန့်ကိုပြန်ဖြတ်ပေးပါเนาะ Hello Friends လူတယောက်ကိုအဲ့လိုမဆွဆွဲပါနဲ့เนาะမသေးကြမရေရပဲနဲ့စကားထိမ့်ပါเนาะအဲ့တော့စကားထိမ့်ပါစကားကိုကိုယ်တော်နဲ့ကိုမပြောပါနဲ့เนาะအဲ့တော့အဲ့ဒါကိုကျွန်တော်ကညနေရပြောချင်တာ။ဒါကြောင့်ကျွန်တော်ကဒီမှာဒီကိုလေ့လာဖို့အစီအစဉ်ရှိတော့ချက်ချင်းရလိုက်ရတယ် live ။အဲ့တော့အကောင်းဆုံးကတော့သူ့ကိုထိုက်တဲ့နေရာတစ်ခုပေးလိုက်ပါ။စီရီရပဲဖြစ်ဖြစ်နိုင်ငံရေးရပဲစကိုင်းဒေတာဆိုင်ရပါတော့နော်။အဲ့တော့ကျန်တဲ့လူတွေကလည်းပူပေါင်းလို့ပို့လို့ရတယ်။ဒါကျွန်တော်တို့ကြုံမှုကြုံတွေ့ရမှာခင်ဗျ။အဲ့တော့ကျွန်တော်တို့ကြုံတွေ့ရမယ့်ကိစ္စကိုခေါင်းရေးထားပြီးတော့ဖြေရှင်းရမှာပါဘလူလားအပ်ပေးနေဒီဒီလမ်းမေးရစကားတွေနဲ့ဆွဆွဲပုတ်ခတ်တာမျိုးမလုပ်ပါနဲ့အဲ့ဒါအသေးဖြတ်မှုပါเนาะကျွန်တော်လက်မခံဘူးเนาะအသေးဖြတ်တာလူတစ်ယောက်ကိုဘလိုင်းကြီးဆွဆွဲတာကိုယ့်ကိုယ်လည်းအဲ့လိုဆွဆွဲကိုယ်လည်းခံနိုင်မှာမဟုတ်ဘူးလေတော့အသေးဖြတ်တဲ့အပြောဆိုတွေအားလုံးကိုကျွန်တော်ပြောချင်တာကဗျာအစီကံလေးထားပေးကြပါနော်အရင်မဆွဆွဲပါနဲ့အဲ့ဒါကျွန်တော် NUG ရာညီကုံမောင်တော်မများအားလုံးကိုမြေတရကမှာလေးဒီဘုန်းကားကိုတော်လန်ရေးသမားအဖြစ်သဘောတူတယ်လက်ခံနေစာတွေလည်းထုတ်ထားတယ်မမိတ်လည်းလုံးမယ်လို့ပြောတယ်။ဝန်ကြီးကြီးလည်းသူနဲ့တွေ့တာတယ်။အဲ့ဒါဆိုရင်ကျွန်တော်တို့ကနေရာမပေးနိုင်စရာအကြောင်းမရှိပါဘူး။ကို့အထဲမှာကိုအတိုက်ခံရှိတင်တယ်။အဲ့ဒါ NUG ကအတူယူစရာ။ကို့အထဲမှာကိုကို့အဖွဲ့ထဲမှာကိုကို့ကိုပဲမျက်လုံးစုံမိတ်ထောက်ခံနေတဲ့လူမဟုတ်ပဲကို့ကိုအမြဲတမ်းအတိုက်ခံလုပ်နေတဲ့လူတွေရှိမှအဲ့ဒီအဖွဲ့စီကတိုးတက်တာခင်ဗျာ။ပြောချင်တာကဘုန်းကားလိုအတိုက်ခံလုပ်မဲ့လူတယောက်ကိုကို့အဖွဲ့ထဲမှာဆွဲထားဖို့လိုတယ်။ထောက်ပြမဲ့လူတယောက်ကိုထားရဖို့လိုအပ်တယ်။အဲ့ဒါမှသာလေဒီအဖွဲ့စီကတိုးတက်မှာ။ဟိုရာဘာစတန်ပါလီမန်လိုဘသူဘာပြောပြော yes yes sir yes sir yes sir လုပ်မဲ့အဟာမျိုးကဘတော့မှမတိုးတက်ဘူး။အဲ့တော့ဘုန်းကားနဲ့စကိုင်းဖိုရန်ကညီကိုများကိုဖိုက်တင်တဲ့နေရာတစ်ခုကိုစကိုင်းအတွက်အန်ယူဂျီကဖန်တီးပေးစေခြင်း ਨੇ အဲ့ဒါကကျွန်တော်ရဲ့ဒီသံမေတ္တာရခံချက်ပါဒီလိုက်ကအဲ့ဒါကိုဦးတည်ပြီးပြောတာအဲ့တော့ကျွန်တော်တို့ကရှေ့လျှောက်ဖက်ဒရယ်သွားမှဖြစ်တဲ့အတွက်အများကြီးဓာမျိုးကိစ္စတွေပေါ်လာတော့မှာကျွန်တော်တို့ဒီဒီစကားအမျိုးမြင်ကြီးစွာနဲ့အရှိကိုကြည့်ပြီးပြည်သူမျက်နှာကိုကြည့်ပြီးတော်လိုင်းရေးမျက်နှာကိုချီးပြီးစိတ်ကောင်းစီကိုစီးလုံးမှုတွေဆိုတဲ့အင်အားကိုချီးပြီးကျွန်တော်တို့ဒီအရာကိုလုပ်ပေးကြစီစဉ်တယ်ဒါကျွန်တော်ရဲ့တည်တံ request ပါဒါပေမဲ့ကျွန်တော်ပြောသလိုနောက်ကြောင်းရာဇဝင်နေစီစေးရမယ့်ကိစ္စကတော့လောက်ရမှာပေါ့နော်ကျွန်တော်လည်းအရာမသိဘူးအရာတော့ကန်ကန်ရှင်တွေကဒါဘုနကားကအစားပူပေါင်းဆောင်ရွက်ရမှာပေါ့နော်ပြောချင်တာကတော့ကျွန်တော်တို့ကတာဝန်ယူတဲ့လူတယောက်အနေနဲ့တော့ဒါတာဝန်ယူတာဝန်ခံမှုရှိဖို့အတွက်နောက်ကြောက်ရံဆိုရင်ဒီအစစ်စေးခံရမှာပေါ့နော်ညမိုးလေးတင်ပြပေးရမယ်ယုံကြည်မှုတွေရှိအောင်တည်ဆောက်ရမှာပေါ့နော်အဲ့တော့အဲ့ဒီအတွက်ဒါချွင်းချက်အနေနဲ့သူသိမဟုတ်လေစီလုံးမှုကိုရှေ့ရှုပြီးကျွန်တော်ကကြားဝါနေမေတ္တာရခံတာပါဘုန်းငကားကိုနေရာတစ်ခုပေးလိုက်ရင်မပြီးသွားဘူးလားပေါ့အဲ့တော့
ปุณกานี่เนี่ยแหละจนเราก็ปิตายัดกันมาดิสกาโกเทถิงติติงเวเปียวบากูตึกลงๆจุๆดิไม่เปียวไม่ปาซินเนี่ยอะโหอะเดี๋ยวมาใหม่หนูไม่ได้บ่เนาะอะโหบาเดี๋ยวมาใหม่อ่ะอติมาปิหมู่กาคันมาบ่เออโห กูกูเปียวสูเนี่ยสกะลงไดงาနိုင်ငံအဆင့်ဒေသဆိုင်ရာအဆင့်ခေါင်းဆောင်တယောက်နဲ့ပြီးသားပြောဖို့လိုအပ်ပါတယ်သူတပါးကိုတိုက်ခိုက်ပြောဆိုခြင်းကကိုယ့်ရဲ့ဂုံကိုတက်စေပါဘူးကိုယ့်ရဲ့လုံရနဲ့ကိုယ့်ရဲ့ပြောဆိုမှုတွေကသာလေကိုကိုယ့်ရဲ့ဂုံကိုတက်စေပါတယ်ဘုရားကနေလေဒေသဆိုင်ရာဒီနေရာတစ်ခု တောင်းတခုပေးတာကိုជីជីနဲ့နဲ့လက်ခံပြီးအလက်နဲ့လုံးနဲ့လက်တွေပြပြီးဒါဒီပန္ဒမြာမှန်ရင်တော့မနေပါဘူးအဲ့တော့အနူကြီးကလူကြီးမင်းများကိုအထူးမေတ္တာရပ်ခံပါတယ်ဒီကိစ္စကိုစဉ်းစားပေးကြစေခြင်းနဲ့ဒါမှသာလျှင်ကျွန်တော်တို့ ကြာရေးကြီးတဲ့ကိစ္စတွေဆက်လုပ်လို့ပို့ပြီးတော့ခေါင်းရှင်းရှင်းနဲ့လုပ်လို့ရမှာပေါ့နော်ဒါကြောင့်အဲ့ဒီဒါကြောင့်ဒီလိုက်လေးကိုဒါကိုအထူးမေတ္တာရပ်ခံပြီးလွှင့်ပေးတာပါကျွန်တော်ပြောစလို့ပဲဟိုရှေ့ကြောင်းနောက်ကြောင်းတွေကတော့ဒါတော့အားလုံးကစုံစမ်းစစ်ဆေးရမှာပေါ့နော်ဒါတော့ပုံနဂါးလေးပူပေါင်းဆောင်ရွက်ပေးပါ ဘုန်းကားကိုလည်းပြောချင်တာကအန်ယူဂျီနဲ့အတူလို့လို့ပါအန်ယူဂျီမှာတာဝန်ထမ်းဆောင်ပါအန်ယူဂျီနဲ့အတူတော်လိုင်းရေးကိုဆက်အာနာရှင်ကိုဖယ်ရှားပေးပါဗဒမြားမှန်ရင်တော့မနေပါဘူးအလုံးနဲ့သက်သေပြပါပြီးတော့အန်ယူဂျီကိုကာကွယ်ပါတော်လိုင်းရေးကြီးကိုကာကွယ်ပါပြည်သူတွေကိုကာကွယ်ပေးပါ ဒါပုံငါးကိုလည်းကျွန်တော်ကတက်တက်ကျွန်တော်လိုင်ဝင်ကပြောချင်ပါတယ်အန်ယူဂျီမှာတာဝန်ထမ်းဆောင်ပေးပါအန်ယူဂျီကလူကြီးမင်းများကလည်းပုံငါးကိုထိုက်တဲ့တာဝန်တစ်ခုကိုပေးလိုက်ပါပူပေါင်းဆောင်ရွက်ပါအဲ့ဒါဆိုရင်ပုံငါးကိုယ်တိုင်အန်ယူဂျီမှာလုပ်ပြီးဖြစ်တဲ့အတွက်သူအန်ယူဂျီကိုကာကွယ်ရမယ့်တာဝန်သူမှရှိသွားပါပြီပြီးတော့သူ့ရဲ့တာဝန်ဝတ္တရားတွေအရတော်လိုင်းရေးကြီးကိုကာကွယ်
အဲ့တော့တရားတဘောထား꿰စီမယ်ဒီ polarization နှစ်ဖက်အဆုံးကိုသွားမယ်ကိစ္စရများကိုရှောင်ရှားပြီးဖြေလည်အောင်လုပ်ပေးပါ NUG လူကြီးများခေါင်းမမာပါနဲ့စကိုင်းတိုင်းဟာမြန်မာနိုင်ငံရဲ့ဒေသတစ်ခုပါ NUG ဟာ federal အစိုးရဖြစ်ပါတယ်တနိုင်ငံလုံးနဲ့စင်စားမှာဖြစ်တဲ့အတွက်စကိုင်းတိုင်းကိစ္စကိုသက်ဆိုင်ရာစကိုင်းဒေသခံများနဲ့ဘုန်းကားတို့လက်ထဲကိုပဲတာဝန်ပေးထားပြီးကျန်တဲ့အရာတွေကိုအာရုံစူးစိုက်ပြီးမန္တလေးရန်ကုန်နေပြီးတော့အာရုံစိုက်စရာနေရာတွေအများကြီးရှိပါသေးတယ်ဆိုတာကိုမိမောင်တို့တင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်မှောင်နေတာဖြစ်လို့တော့ကျွန်တော်ကိုတော့မပြတော့ပါဘူးနော်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီအခမ်းအနားလေးကိုပြန်သွားလိုက်အောင်မယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်